ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးအခုတစ်ခါတင်ဆက်ပေးဖို့ရွေးချက်ထားတဲ့အကြောင်းလေးကတော့စစ်ကောင်စီကနေတောင်းဟုတ်ဖမ်းမိသွားပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်ပရိသတ်ကြီးတောင်းဆိုတာနဲ့မြန်မာနိုင်ငံထဲမှာမတရားသူရှိမယ်လို့မထင်ပါဘူးနော်ဆယ်စုနှစ်နှစ်ကိုတိုင်လို့အောင်မြင်ကြောကြခဲ့တဲ့မင်္ဂလာဖြစ်ပြီးတော့အခုချိန်ထိလဲတောင်းရင်ဆန်ကကြမသွားပဲနဲ
ဒေါင်ကကြားစီကိုစက်ကောင်းတိုင်းကိုလည်းပြပြတိုးဆောင်းနိုင်ခဲ့လို့အတူပညာလောကမှာလည်းနံပါတ်2ကိုခိုင်မှာရရှိထားပါတယ်။ဒေါင်ကအလူတန်လေးကိုလည်းရရောသူဖြစ်ပြီးတော့မကြကနာဆိုသလိုပုံကြီးတွေနဲ့တက်ကြီးပဲဦးဒီကိုလည်းလူတန်ပေးလေရှိပါတယ်။ပရိသတ်တွေကိုအရင်ချစ်တဲ့ဒေါင်ကမကြကနာဆိုသလိုပုံတလေးတင်ပြနဲ့လိုင်းလွှင့်တာတွေကိုလည်းပြုလုပ်ပေးလေရှိပါတယ်။ပြီးကြတဲ့ရပိုင်တွင်ကပ
ဒီနေ့ပါလေဒေါင်းရဲ့ပတ်သက်ပြီးတော့သတင်းလေးတစ်ခုအောင်လိုက်ပေါ့မှာတော်တော်လေးကိုကြည့်ရတာနေခဲ့ပါလေသတင်းလေးကတော့တမတော်သားဆွေ Facebook ကနေတင်ထားပဲဖြစ်ပါတယ်ဒေါင်းတယောက်စစ်ကောင်စီကနေဖမ်းမိသွားပြီးသတင်းတိကျရတာပါလေဝန်သားတွေဆိုပြီးတော့တင်ထားပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်ကြီးသတင်းလေးကတော့တောင်းမနာလို့လို့လောက်ကြံလာတကယ်ပဲဖမ်းမိသွားလာတော့တင်ကြမတရားသေးပါဘူးခင်ဗျာပြီးခဲ့တဲ့ရက်ပိုင်းတွင်ကပဲစစ်ကောင်စီကနေထုတ်ပြန်လိုက်တဲ့စစ်ဘုတ်ပထမနေ့ဥပဒေထွက်ပေါ်လာပြီးတဲ့နောက်မှာတော့အလို့ပညာရ
ဆိုပါတယ်ဒါမှမဟုတ်ပဲအောက်လန်းကနေတရားမွေခိုးအနိုင်သူဆိုရင်တော့ဥပဒေအရအရေးရှုပြီးတော့မြန်မာနိုင်ငံကိုပြန်ပို့မယ်ဆိုပြီးအတီးလင်းပြောကြားသွားကြရလေဖြစ်ပါရခင်ဗျာဟုတ်ကဲ့ပါပရိသတ်ဒီတော့လည်းပြန်လဲကူးယူတင်ဆက်ပေးလိုက်ရပါတယ်အနုပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြရင်တော့ channel ပြီးတော့ subscribe လေးနေခဲ့ဖို့မမင်းနဲ့နော်